ရန်ကုန်တိုင်းမဟမ်းမြို့နယ်မှာရှိတဲ့မျိုးသားဒီမိုကရေစီအဖွဲ့ချုပ်ရုံချုပ်စိုင်းပုတ်တစ်ဖွင့်ဝင်တဲ့အတူပါတီဝင်တစ်တွေကိုဇန်နဝါရီလ9ရက်နေ့ကစတင်လက်ခံလိုက်ပါပြီ။စိုင်းမုတ်ဖွင့်ပွဲမှာအမျိုးသားဒီမိုကရေစီဖွဲ့ချုပ်ခေါင်းဆောင်ဒေါက်တာဆန်းစုကြည်နဲ့ဘိုးအောင်နိုင်တာဝန်ကဦးတင်ဦးတို့တက်ရောက်ဖွင့်လှစ်ပေးခဲ့ပြီးအလံအတင်ခန်းနာကိုပါတစ်ခါတည်းကျင်းပခဲ့ကြတာပါ။ဇန်နဝါရီလ9ရက်နေ့တင်းနှလနေ့ကစတင်ပြီးပါတီဝင်တစ်တွေကိုလက်ခံရမှာအကြောင်းမျိုးကြောင့်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကနေထုတ်ပယ်ခံခဲ့ရသူတွေအပါအဝင်ပါတီဝင်ဟောင်းတွေအားလုံးပြန်လည်ပြီးလျှောက်ထားမှာဖြစ်ပါတယ်အဖွဲ့ချုပ်ကရီဖောင်းလုပ်မှာမဟုတ်ပြန်ရီဗီယူလုပ်မှာဟုတ်ကဲ့ရီဗီယူလုပ်ဖြစ်တဲ့အတွက်ပါတီဝင်ကလည်းအားလုံးအတူဝင်ရမယ်မိရတော့ကျွန်တော်တို့တောင်းဆန်းစစ်ကြီးရပြောပါအမေရိကန်ကမှကျွန်တော်တို့ကွန်ပျူတာကအပါအဝင်လောက်တော့ဝါရှင်တန်နဲ့ပါတီဝင်ပြန်လျှောက်မှာဟုတ်ကဲ့အားလုံးပြန်လျှောက်ကြမှာဆိုတော့ဒီကကျွန်တော်တို့တွေကလည်းအမျိုးသားဒီမိုကရေစီအဖွဲ့ချုပ်အနေနဲ့ယက်တိမှာဖြစ်တဲ့အတွက်ကျွန်တော်တို့လည်းဒီပါတီရဲ့ဝင်မှာမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရဲ့ပါတီပြန်လည်မှတ်ပုံတွေလျှောက်ထားတာကိုပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကဇန်နဝါရီလ9ရက်နေ့နေ့စွဲနဲ့ခွင့်ပြုလိုက်ပြီးနောက်အခုလိုပါတီဝင်တစ်တွေကိုစတင်လက်ခံလိုက်တာဖြစ်ပါတယ်ဒါပြင်မျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီရဲ့ဖွဲ့စည်းပုံကိုလည်းအစ်စ်ပြန်လည်ဖွဲ့စည်းသွားမယ်လို့သိရပါတယ်ဒီစည်းအဖွဲ့ကိုကျွန်တော်သိပါတော့အခြေအနေအဥက္ကဋ္ဌဖွဲ့စည်းပုံကျောင်းမှာအရင်ကကျွန်တော်တို့ကအဆိုပြုပြီးဖွဲ့စည်းပုံကိုဖြစ်နေပါဗျာဟုတ်ကဲ့အဲအဖွဲ့ဥက္ကဋ္ဌဖွဲ့စည်းပုံလုပ်မယ်ဒါကြောင့်ဒီမဲ့အဲ့ဒီအခြေအနေကိုဘယ်လိုလုပ်မှာအဖွဲ့ကနေပြီးထုတ်ပြန်မယ်ဗျာဒီနေ့နေ့ဆိုရမယ်။ရှိစစ်မျိုးသားចောင်းသားတွေအနေနဲ့လည်းဒေါ်ဆက်စုကြည်တွားနေတဲ့လမ်းကြောင်းပေါ်မှာရက်တိချက်3ရက်နဲ့ဝိုင်းဝန်းထောက်ခံသွားမယ်လို့လည်းသူကဆိုပါတယ်။ရက်တိချက်ပုံစံက3ရက်ရှိတယ်။တစ်ခုကပါတီပြင်မနေပဲဒေါ်ဆက်စုကြည်ကိုဝိုင်းရထောက်ခံသွားမယ်ဆိုတဲ့လမ်းကြောင်းတစ်ခုရှိတယ်။ဟုတ်ကဲ့။ဒုတိယခုကတော့ဒေါ်ဆက်စုကြည်ကိုဝိုင်းရထောက်ခံမယ်။အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ထံမှဝင်ပြီးရက်တိမယ်။ဟုတ်ကဲ့။အဲ့ဒီတတိယလမ်းကြောင်းကတော့ဒေါင်းဆန်းစစ်ကြီးကိုဝိုင်းရံထောက်ခံမယ်အဖွဲ့ချုပ်ဆဲဖို့လည်းဝင်မယ်ဟိုလွတ်တော်ကိုလည်းအဖြစ်လည်းရှာထားမယ်ဆိုလက်ခံပေါင်းရမယ်ဆိုတဲ့သဘောထားရှိပါတယ်NLD ပါတီဟာ2008ဖွဲ့စည်းပုံအခြေခံဥပဒေကိုအခြေခံကျင်းပတဲ့2010ရွေးကောက်ပွဲမှာပါတီမှတ်ပုံမတင်ဘဲဆန့်ကျင်ခဲ့မှုပါတယ်ဒါပေမဲ့လည်း2008ဖွဲ့စည်းပုံမှာအချို့အချက်လက်တွေကိုလက်ရှိသမ္မတဦးသိန်းစိန်အစိုးရလက်ထက်မှာပြန်လည်ပြင်ဆင်လိုက်တာကြောင့်အခုလိုပါတီပြန်လည်မှတ်ပုံတင်ခဲ့တာဖြစ်ပါတယ်ခင်ဗျာ